တော်လန်ကလကများအားလုံးပဲမင်္ဂလာပါရှင်။ဆရာတညိုရှိသားတဲ့33ဆိုတဲ့ဝတ္ထုကိုအပိုင်း9အနေနဲ့ဆက်လက်ပြီးတော့ဖျက်ပြပေးသွားမှာပဲဖြစ်ပါတယ်ရှင်။33တင်ညို့အခန်း24ကျော်မောင်အိမ်ပြန်ရောက်နေမှန်းတည်တည်အခါတွင်တပည့်တွေတယောက်ပြီးတယောက်ရှောက်လာကြသည်သူတို့အင်ကိုဝိုင်းပြီးတန့်ရှင်ရေလုပ်ပေးကြသည်ကလေးတွေအားလုံးပြန်သွားသည့်အခါတွင်ကိုင်းပြဟောရာကျွန်တော်တို့ရဲ့အင်ကြီးဟာလေးပါပဲဘောကပလာဆိုင်တော်ကြီးရဲ့ရေချိုးကန်းလောက်ပဲရှိပေမဲ့လွတ်လပ်ပျော်ရွှင်စရာတိရိကေဟာလေးပါအခုချိန်ကစပြီအင်ရှင်မကိုတတ်အပ်ပါရခင်ဗျာအကုန်ဗာလေပြောလေအကုန်နဲ့ထမင်းဆိုင်ကမိမကဗာရီလေဘာမှမလဲပါဘူးသူကမဟုတ်ဆိုမှသူလင်ကတိတ်သွားပြီဒီလိုပဲဆက်နောက်ပြီးပြောနေကြအဲ့ဒီမိမအကြည့်တွေကိုမကြိုက်ဘူးဘာဖြစ်လို့လဲကွယ်မိမချင်းတိတ်နေတယ်နောက်ဆိုအဲ့ဒီဆိုင်မှာထမင်းမစားရအောင်စားစရာလားနောက်တရနေ့ရက်နေဇောင်းတူပြန်ကြမယ်ဟာကဲပါရေမို့ချိုရွာတက်ကဦးလေးနဲ့အတော်စီကိုတွားကြရအောင်မနေ့ပြန်အတွက်အစီအစဉ်တွေဆွဲရမယ်နောက်တနေ့နနက်စောစောကလေးကကြော်မောင်းနှိုးနေသည်သူကတရဖီကိုမနှိုးပဲအပြင်ထွက်သွားကမို့ရင်ကတော်ဝဲသည်အရက်လူကြီးဦးတောင်းလာနဲ့တွေ့ပြီးအတူအတောင်ပြောကသူ့ဝင်ကလေးကိုကြည့်ရှုဆောက်ရှောက်ထားရန်အသည်ကောင်းနေငါကမင်းပြောက်သွားလို့ဘာကြောင့်များလဲဆိုပြီးစိတ်ပူနေတာစပားအဝဲကိစ္စခေးထွက်သွားတာပဲထင်နေတာခုတော့မိမတော်တတ်တောင်းတော်မှာကိုဟုတ်တယ်ဦးလေးရေရက်ွက်ထဲကမျိုးဆက်တဲ့ကိစ္စကိုတော့ကျွန်တော်တပည့်အောင်မို့ကိုလှဲခဲ့တယ်စားတော့မတင်ပေးနိုင်တော့ဘူးဗျာကျွန်တော်ကဇောင်းတူမှာဆရာလောက်တော့မှာနေ哦မင်းကမိမတတောင်းမှာဆိုတော့ငါကူညီနိုင်တာလေးကူညီပြစီဘာများလေငါအင်္ဂါကပေးလိုက်မယ်လေကွာမာစီးဒီတွေဘာရီနဲ့တော့မကူညီနိုင်ဘောကွာလေးပဲအစုပ်လေးလောက်တော့တက်နိုင်ပါတယ်ကောင်းပါတယ်မိမတတောင်းတာစိုက်ကားနဲ့တတောင်းတာတက်ဆိုင်ကောင်းပါပေါ့ဒါနဲ့ဘသူကလိုက်မောင်းပုံမလဲဦးလေးကကားမမောင်းတတ်တာအေးကားမောင်းတယ်ငါသားကလည်းမရှိဘူးကွာဒါကြောင့်မင်းကိုကားပေးလိုက်မယ်ပြောတာမင်းကိုယ်တိုင်းမောင်းသွားပြီတော့ဒါဆိုလဲတခါလေးယူသွားမယ်ဗျာအေးငါအိမ်ပေါ်မှာကားတော့တည့်ယူလိုက်အောင်မယ်ကြုံမောင်းကအိမ်ကိုကားနဲ့ပြန်ရောက်လာသည်တီတီတီကားဟွန်တန်ပေးလိုက်တဲ့အခါတွင်အိမ်ထဲကတရဖီထွက်လာသည်ဘယ်သွားနေရလဲပြောက်သွားလို့စိတ်ပူနေရဘဲကကလည်းကြော်မောင်ကလက်ထဲမှာမုံဟင်္ဂါထုတ်ကိုဆွဲပြီးကားပေါ်ကဆင်းလာသည်မိမတွတ်တောင်းဖို့ကားကြောင်းလာတာလေစိုက်ကားကြည့်နေဆိုဘဲကောင်းပါလေကားကတော့အကောင်စားကြည့်မဟုတ်ပါဗျာဒါပေမဲ့မောင်းသွားလို့ရပါတယ်ကြော်မောင်ကရွာတစ်ကိုတွားပြီးဦးမြအူဒေါ်ရင်ရွှေနဲ့စိုးနိုင်တို့ကိုတွခေါ်လာသည်ချိုးနောက်သူတို့ဘောကပလဆန်အင်ဂျီစီကိုထွက်လာခဲ့ကြသည်ချံဝါအယောက်တွင်ကြော်မောင်ကကောင်းဟုံးကိုတီးလိုက်သည်အိမ်ဖော်ကောင်းမလေးထလာသည်ထို့နောက်ဝင်ပြေးသွားကအင်ဂျင်ကိုတခေါ်လာသည်အင်ဂျင်ကဝမ်းသာအားရခြံတကားကိုဖွင့်ပေးသည်မမရေလာသေးတယ်နော်လွမ်းလိုက်တာဟုတ်ပြောပြီးသူ့အမကိုဖတ်ထားသည်ညီမလေးအဖေနဲ့အမေရောအဖေကဆက်ထဲမှာအမေကဈေးသွားတယ်ပြန်လာတော့မှထိုင်ကြလေဆရာထိုင်မှာသူတို့အားလုံးအကန့်တွင်ထိုင်လိုက်ကြသည်မကြာမီဒေါက်ခင်မေကဈေးချနှောင်းနှင့်ရောက်လာသည်သူမျက်နာကဒေါသထွက်နေသလိုပင်ဘာကိစ္စလာကြတာလဲဦးမြအူကပြောသည်ဒီလိုပါဒီကညီမကြီးရဲ့ခလေးတွေကိုလာပြီးတော့လူကြီးစုံရနဲ့ကတော့ခိုင်းရင်လည်းပြန်အပ်ပါတယ်ဘသူကလက်ခံမပြောလို့လဲတရဖီညီပဲပြောတယ်လေငါနဲ့တေကန်းပြတ်နိုင်သလားဆိုတော့ပြတ်နိုင်နေစို့ဘာဖြစ်လို့လာနေသေးလဲအင်ဂျင်ဟဲ့အင်ဂျင်နေအဖေကိုတွက်ခေါ်လိုက်စမ်းမေရဲ့တမီးကအမေနဲ့မှပြန်မလိုက်နိုင်တာဒါကြောက်ပါတမီးတို့ကိုခွင့်လွှတ်ပေးပါတမီးတို့တောင်းမှန်ပါတယ်နောက်ပြီးတော့တမီးတို့ကိုလက်ခံပေးပါနော်နေတို့ကိုလက်ခံဖို့လက်မခံဖို့ဆိုတာငါနဲ့မဆိုင်ဘူးနေအဖေဆုံးဖြတ်လိုက်မယ်သူ့အဆုံးဖြတ်ကအတီးပဲသူစဉ်အိမ်ထဲကိုဥလှဘော်ကဝင်လာသည်ဟိတ်အမိုက်တွေအိမ်ထဲကိုဘာလာလောက်နေရလဲသ
မီးတော့လက်ကတော့တာပါအဖေမလို့ကျင်းနေလို့ချင်တာလှုပ်သွားတယ်ပြီးမှကတော့ပါတယ်ဆိုတိုင်းငါတို့ကတင်းနဲ့ဆွမ်းနဲ့တမီးလေးရေလက်ခံပါလေပြောရမလားဝေးသေးတယ်ထွက်သွားကြငါအိမ်ထဲကထွက်သွားကြစာတင်တလို့လို့ဘာလို့လို့နဲ့တထေးတမီးယူရင်တထေးဖြစ်မယ်လို့ထင်နေတဲ့ကောင်မငါအိမ်ထဲကထွက်သွားမင်းမျက်နှာကိုမကြည့်ချင်ဆုံးပဲဦးလေးဒါတော့နည်းနည်းများသွားပြီကျွန်တော်ကတထေးဖြစ်ချင်လို့ဦးလေးတမီးကိုကြံနာဆိုရင်တော့ဦးလေးအပြောတွေကလွန်လာပဲကျွန်တော်တို့ကအရွယ်ရောက်ပြီးသားတွေသွေးနဲ့ကိုတားနဲ့ကိုချစ်ခင်ဆုံးမကြတယ်ပြီးတော့တားမှတ်မှတ်မယားမှတ်မှတ်လက်ထပ်ထားတယ်ခုလေးလူကြီးဆောင်ရနဲ့ထုံးစံအရာလာပြီးတော့ကတော့တယ်ဘာများမသလဲမင်းလို့အနုလက်နဲ့ရွှေခွက်နှိုက်ချင်တဲ့အောက်တန်းစားဆိတ်ရှိသူကိုငါအိမ်ပေါ်ကိုခေါ်လာမိကလေးကမှားတော့တာပဲကွာတရေပေါ်အဲ့တရေနားစားချင်တဲ့စိတ်မရှိတော့ဘူးထင်လို့လက်ခံခဲ့တာခုလိုအောက်တန်းကြတဲ့ကောင်းမျိုးဆိုရင်အစကလေးကအိမ်ရတောင်မနှင်းခိုင်းဘူးဦးလေးအပြောတွေကအတော်လေးကိုလွန်နေပါပြီနောက်ပြီးတော့ဆွတ်ဆွဲခိုင်းနိုင်တာတွေကလူကြီးတယောက်နဲ့မတူအောင်အတော်လေးရိုက်မာတယ်ဆိုင်လည်းမဆိုင်ပါဘူးဒါပေမဲ့ကျွန်တော်အဲ့ဓာတွေကိုအမှတ်မထားပါဘူးတရဖီအဖေဖြစ်နေလို့ပေါ့ကဲပါထပါတော့ကျွန်တော်တို့မီယိုဖလာအရာကတော့မေးဦးလေးလက်ခံမလားလက်မခံဘူးလားလက်မခံဘတော်မလက်မခံဘူးခက်တရဖီမှတ်ထားနေလဲငါအိမ်ရိတ်ကိုနောက်ထပ်ခြေလာချဖို့ဘတော်မမစိုးစားလေးနဲ့အမွေဆိုတာလဲအဝေးကြီးလို့မှတ်နေ့ကိုငါတို့စရင်ကထုတ်ပစ်လိုက်ပြီသေကန်းပြက်ပဲခုထွက်သွားကြကျော်မောင်ကဥမြဦးတို့ဘက်ကိုလှဲကောင်းတောင်းမှန်ပါတယ်ဦးလေးတို့လာပါပြန်ကြရအောင်ကျွန်တော်တို့ဘက်ကတောင်းဝန်ကြေးပါပြီเทราฟีပြန်ကြမယ်လေအကိုရုံးနဲ့လိုက်ခဲ့မှာလားလိုက်မှာပေါ့အဖေကတေကန်းပြက်မိသားစုစီရင်ကထုတ်လိုက်ပြီဆိုရင်သမီးသွားပါတော့မယ်အဖေတိထားဖို့ကသမီးခုလိုပြန်လာတာအဖေစည်းစိမ်ဥစ္စာတွေကိုမက်လို့ဆိုရင်မှားပါလိမ့်မယ်လာအကိုသွားကြမယ်เทราฟีကကြော်မောင်လက်မောင်ကိုလှမ်းဆုပ်လိုက်သည်သူတို့အလုံးအိမ်ထဲကထွက်ခဲ့ကြသည်ကားကိုခြံဝှတွင်သာရက်ခဲသဖြင့်ကားရှိရာကိုရှောက်လာခဲ့ကြသည်ကားပေါ်ကိုအလုံးတက်လိုက်ပြီးချိန်ကားဆက်နိုးနေစဉ်အင်ဂျင်ကခြံထဲမှပြေးထွက်လာသည်မမမမဟုအခေါ်သဖြင့်တရဖီကကားပေါ်မှဆင်းလိုက်ပြီးသူ့ညီမကိုဖတ်ထားလိုက်သည်ကျော်မောင်ကလည်းကားပေါ်ကပြန်ဆင်းလိုက်သည်ဘာလဲညီမလေးဒီမှာဘာလဲအင်ဂျင်ကသူ့လယ်ပင်မှဆွဲချုပ်ကိုချုပ်လိုက်သည်ချိုးနောက်သူ့အမလက်ကိုဆွဲကလက်ထဲကိုအတင်းထည့်လိုက်သည်ဆွဲချိုးလေးဖြစ်သည်အဲ့ဒါမမဆွဲချိုးလေးလေးအင်ဂျင်ကမမကိုတတိယလို့အမြဲဆွဲထားတာအင်ဂျင်အဲ့ဒါလိုက်ပေးတာတရဖီကအင်ဂျင်လက်ကလေးကိုဆွဲလိုက်ပြီးညီမလေးမမမအားလုံးပြည့်စုံနေပြီအကိုတယောက်လုံးဘေးမှာရှိနေတာဘာမှမလိုတော့ဘူးခင်ယူသွားအင်ဂျင်ကမျက်ရည်တွေကြာနေပြီ။ဆရာမမကိုစောက်ရှောက်ပါနော်ပြစ်မထားပါနဲ့။မမကိုအဖေကတန်းရရဆက်တယ်။ဝန်းနေလိုက်တာ။တရဖီကသူ့ညီမလေးမျက်ရည်တွေကိုတုပ်ပေးလိုက်ပြီ။သွားတော့နော်ညီမလေးမမတို့ပြန်တော့မယ်ဟုဆိုကကားပေါ်တက်လိုက်သည်။ကျော်မောင်ကလည်းကားပေါ်တက်ပြီးမောင်းထွက်ခဲ့သည်။နောက်တွင်အင်ဂျင်ကလက်ပြနေသည်။တရဖီကတစ်ချက်ပင်လည်းမကြည့်ပြီ။တို့တော့မျက်ရည်တွေကတော့ဝဲနေသည်အခန်း25ကျော်မောင်ကိုစိုးနိုင်ကပြောလိုက်သည်ကိုကျော်မောင်မင်းလန်က A1 ခောက်ဆွဲဆိုင်ရှိကရက်ပြဘာလို့မလို့လဲအောင်ပွဲခံမလို့လဲခမားကလည်းနောက်နေပြန်ပါပြီအောင်မြင်စွာဆုတ်ခွာလာခဲ့ရတာကိုများအဲ့ဒီလိုအောင်မြင်စွာဆုတ်ခွာလာနိုင်တာကနားလိုက်တာပဲမဟုတ်လားအမြဦးကဖွင့်ပြောသည်။ဘာပြောပြောငါတို့သမီးလေးကငါတို့တာနာကိုလိုက်ခဲ့ပေးတာပဲ။အောင်းပွဲပဲလေ။ဟုတ်တယ်ဟုတ်တယ်။ဒေါ်ရင်ရှိကဖွင့်ပြောသည်။သူတို့လမ်းတစ်ဖက်တွင်ကားရပ်ခဲ့ပြီး A1 ခောက်ဆွဲဆိုင်တွေကိုဝင်ခဲ့ကြသည်။ချိုးနောက်ခောက်ဆွဲငါးပွဲမှကစားကြသည်။ကျိုးရွာမှာကဒီလိုခောက်ဆွဲကြော်မျိုးစားရဖို့မလွယ်ဘူးကွာ။စားကြ။စားနေရင်ဒေါ်ရင်ရှိကသမီးဘာမှအာမငင်နဲ့အတော်တို့ရှိတယ်တို့တမီလို့သဘောထားတယ်။မောင်ကျော်မောင်လည်းစိတ်ထဲမကြနဲ့။ငါတို့ရွာပြန်ပြီးတို့လိုပေါင်ပတ်လုတ်ကင်စားတော့ကြမယ်။ကျွန်တော်ကဘယ်တော့မှစိတ်ထဲမကြပါဘူးအတော်။ဒ
Terafik itu ada sih mukaw pun mera. Terafika misang lihat ga? Bagus sih mukaw pun dah le. Oh, aku itu alam gua sunai ni lo ba. Terafika aku malu lah tuat lo kan sani ara. Jauh sih dulu le masih rawu. Menega ati ro turung aku tuat tuan yang sobi ro. Nenek yang kau nama poyo. Kuro yang kau kau mau bisang ni jama. Sejak malai dia temili ye. Doi Shrika macam cahai di. Turu satau pinau, jomau ga umiao urugu jatuh pintu laypodi. Chonau jomau ga kaku pianpodi. Turu ingligu pianlajabi pisiriku tendi. Naudeni turu jagu pianjami. Naudeni nenek sasa nganai laudri, cawdringong lansonai jomau duga tuasau nedi. Sonai duga le saikane shaulajadi. Turu nyali pin yado temi, sanda kari sika. Pihaji Yuagu Dessin Lajadi. Pihaji Yuama Siza Tedrin Jaitadi Sipipariku Shuyami. Sangdugo Tramme Lusika Shilola. Dama Shiu. Sangdugo Jumyo Ziri Tappu Me Tidoga Gatong Shire. Eri Gane Chainare. Turuga Siza Gula Bi Sipipari Tinleme. Dajau Soso Jula Bi Sangri Jara. Turu Pihaji Ziri Dwin Mohingane Mohmya Weisaka Gatsao Nijadi. Kunai lama terdor tanah pan di ikan jadi jauladi. Cuka ka sang tutu wudan samya topuni. Sunai ne biasa bida pete siza cedun si bebari ku tuatin jadi. Cunau langsung ku pialabi sang tu berlami kide ruku tinga kacah kejadi. Umya une doni swigaro kakang ganega laydi. Sunai ni jomau duga ro, nak kanga acha ki dari ni adu like he jadi. Alarongga lo, kongting kaji mahu tapi mian di. Tanso pin yu atesi, tando jika la punca do thamen saidu ni leza sa jadi. Chunau ki setulaya, sangru gu ni le danai kandu yau jadi. Turu piayau la jadi ma achingkau piti. Nau dapat kanga sabi, shalai di muma tete tetan piti. Jekunye mo uso di. Mo mebiyato cha chanye dwin jirwe bila di. Chanye bila di pi betong satanwe gu bian chaya di. Goso nai? Goso nai? Danya dwin duro zizan kongta nai tanbi saka bionye cha zin ebien nga kodan gu cha laya di. Lene mi pi ebien gu toji laya lukta o enshi dwin shao ni di. Madure le? Nyoga siyama liwe gu kola rabia. เออเสียสุนัยไล่ปุ๋ยวัสดุลาจ้าลาจ้าสุนัยก็ฉันเป็นทัพปีจุดีเสียมาลีง่ายอ่ะทั่วปุ๋ยกุศลเนี่ยเอ็มปุ๋ยตลาดจ้าดีมีออกมาเจ้าเสียจริงเนี่ยด้วยไงเลยเสียจิกาโกสุนัยเองกูตัวบ้าตัวอาลูซิซินเปลี่ยนไม่เปลี่ยนหรือเปล่าเฮ้ยเสียมารู้อัดไว้เจ้ามาสองสิบสี่นาจ่าเลยดีเนี่ยไปตัวยามาละมาหูสามมาก็แค่หน้ามือพยายามดิวเสียมารู้เป็นยาวยาวลำเมมติลู Ngayao suro along bao mi tkhane ni jam la. Da ma ma ho na khan kwe pe yam la. Siya ma diyao ka huyen piyo di. Jamma ne manoro ne yao ka sangdu yate ma be ni jam e. Sangdu ka ukala yin apo tamma ni bu piyo thare. Ukala ka jamma uli li. Hon la. Duro e inpo taka le jay ta be. La ka pe ni ma la. Ma ho ele ka ni yam ma. Kao na po. Da su jane siya ma li tong yao ka yo. Duro ka ro asang ma be ni jam le me. เสียมาลีเดียวกับมีดีเจ้าเนี่ยก็สาวมาจะมาลุต้องอยากเทนี่ใจยามาละมาพิลุเลยฮอลลี่เจ้ามาเตะชอบเจอลูกพี่ลูกวะไม่ต้องกับพี่อะไรไปทางบ่มาลูรังกับพี่ในจาราไปเจ้ามาเตะมาโยโย่เตะเรามาหอบผู้เลยมวยเตะเลยลูเรกูไล่เจอลูกพี่เลยตัวมีบุตรเลยละอะไรแข็งบุลูละติวตัวเราไปจะมาลุต้องอยากเทเราไม่เนี่ย มันเนี่ยบ่าวพี่ฮอริมาเสียกูจะมาเด็ดตัวเล็กคุณมาแสดงตัวมึงอยากขนาดเลยเสียอัดเต็มตัวเนี่ยตัวมึงมากันเลยเจ้ามาแล้วนี่จะเลยไหมเสียมาเลยอยู่เนี่ยพ่อยาเราบ่เอรีสังกูสาวปีละเลยกูจะมาไหมเสียกูจะมาหัวจะมาตีเลยเฮ้ยหลังไปรู้ตีอะไรจะมาอากูกันเลยกูตัวเองมาลูกจ้าลีกูโซ่ได้หัวตีเลยมั้งเฮ้ยหลังฮ่าตีเราบ่กูโซ่ได้เงาเงี้ยเสียนฐานะกันไหมกูจะมาจะมาเราเองกูอยากผู้บ่าวเลย Hina lan hengali. Hau de, go so tenge siyenu la lo dunga yao pu de.
ကျွန်တော်ကမမှတ်မိဘူးဖြစ်နေတယ်ထိုစဉ်မျက်မှုရောက်လာပြီကဲစကားကောင်းနေလိုက်ကြတာခမင်းစားဖို့မိနေကြပြီနဲ့တူတယ်လာကြရှိတာလေးနဲ့ပဲဖြစ်တယ်လို့ပြင်လိုက်တယ်လာမယ်မှန်ကျွန်မမသိတာကျမတို့လည်းဆံပက်ထောင်ကြုံတာနဲ့လိုက်ခဲ့ကြတာဆရာမကလေးတွေကရိုးရိုးတတပွပွင့်လင်းလင်းလေးတွေဖြစ်သည်မူလာရန်ပြဆရာမလေး၃ယောက်မှဆယ်ရန်အောင်ဆွဲခန့်ဆရာမကလေးတွေဖြစ်ပြီးအလဲရန်ပြဆရာမ၂ဦးမှမူလာရန်ပြမှအလဲရန်ပြယာတို့ကိုတိုးလာသူများဖြစ်သည်အားလုံးအိမ်တော်မရှိသူများဖြစ်ကြပြီးဦးမြဦးတော်ရင်ရွှေညာမူတရဖီတို့နှင့်ခမင်းဝိုင်းတွင်တောဝါပွဲကြနေကြသည်ကိုကြောင့်မဘာလဲကိုစုံနိုင်မနေ့ဖြန်ចောင်းကိုပြောင်းရတော့မယ်စိတ်မကောင်းဘူးဗျမပြောင်းလို့မှမဖြစ်တော့တာဆီယာမလေး၃ယောက်ထဲចောင်းမှနေဖို့ဖြစ်မှာလားကိုကြောင့်မတေးတွေဘာတွေအယုံကြည်ရှိလားမရှိဘူးဘာလဲဆီယာမလေးတွေပြောတာဟုတ်နေလို့လားပြောကြတာပဲဒါပေမဲ့ဘယ်သူတွေ့ဘူးလဲလို့မေးလိုက်ရင်ဘယ်သူမှတည်တည်ချာချာပြောနိုင်တာတော့မရှိဘူးကျွန်တော်တရေမကြောက်တတ်ဘူးယုံလည်းမယုံဆီယာမနှစ်ယောက်ចောင်းမှမနေဘူးဆိုတာအဲ့ဒီအချက်လေးပါမယ်ထင်တယ်။ဟုတ်မှာပေါ့။မနေ့ကသူတို့မနေဘူးဆိုရင်အဆောင်ကိုနှက်ခတ်မဲ့ကာကြတာပေါ့။စောစောပဲတွက်လုပ်လိုက်မယ်ဗျာ။နေ့လေထမင်းစားပြီးပြောင်းကြတာပေါ့။သတိတော်ထားနော်။ဘာကိုသတိထားရမှာလဲဗျ။ចောင်းလို့ဘာလို့ဆိုတာလူတွေရဲ့စိတ်ကိုကနှိကင်းမှသာចောင်းသားတွေနဲ့မို့လို့မကြောက်တာ။ညဆိုရင်တော့လူမရှိတဲ့နေရာကြီးဆိုတော့ကြောက်စရာကောင်းနေတာပေါ့။တယ်ရဖီရောနေရပါမလား။ကျွန်တော်မိမကတော့ကျွန်တော်ရှိနေဘယ်ဖြစ်ဖြစ်လိုက်မှာဘာတည်းရဲ့ဖြစ်ဖြစ်ကျွန်တော်နဲ့တော့တွေ့ကြပြီပေါ့အခန်း26နောက်တနေ့တွင်ကျောင်းတွင်ရှိဆရာဆောင်ကိုနှစ်ပိုင်းကန်လိုက်သည်ကျော်မောင်ကကျင်ရိုးတွေဖြစ်တကားတွေကိုလည်းလှုပ်ပေးထားသည်လုပ်ငန်းတွေအလုံး PCD အခါတွင်နေ့လယ်တနာရီထိုးသွားပြီကျောင်းသူလှုပ်အားလက်ပေးသူတွေကအဆောင်ပေါ်ကိုတန်ရှင်းရေးကအစလှုပ်ပေးသွားသည်ကျောင်းတွင်ရှိအုတ်ကံနှကံကိုတကံကတောက်ရေကံတကံကသုံးရေကံအဖြစ်သတ်မှတ်လိုက်သည်ကျောင်းတွင်နေမည်သူများမှဆရာမလေးတွေဖြစ်သဖြင့်သုံးရေကံပလဲကိုလည်းထရန်ဖြစ်ကာပေးထားသည်အိမ်သားကတော့ရာသီဥထုကောင်းနေစဉ်ကလေးကကျမရေဌာနကပေးထားသည်ပလတ်စတစ်ခွက်ဖြင့်ဆရာတွေအတွက်တည်တံ့အိမ်သားကိုစောက်ပေးထားသည်နေလေထမင်းစားပြန်လာကြပြီးနောက်ရေမိုးချိုကထမင်းစားကြသည်ကြားထွေတွင်နေမည်ဆီယာမနှစ်ဦးကလည်းသူတို့ဘာသာချက်စာကြမည်ဟုဆိုသည်။ကျောင်းတွင်ကျော်မောင်တို့လင်မယားနှင့်အတူနေမည်ဆီယာမလေး၃ယောက်ကိစ္စကိုဆွေးနွေးကြသည်။တော်ရင်ရွှေကဒီမှာမောင်ကျော်မောင်တို့အတွက်ရွာကထောက်ပံ့ထားတဲ့စံအိတ်တစ်အိတ်ရှိတယ်။လောလောဆယ်တော့ဆီယာမ၃ယောက်ပါ။မောင်ကျော်မောင်တို့နဲ့တိုးတဲ့ပေါင်းစားကြမှာအဆင်ပြေမယ်ထင်တယ်။ဟုတ်တယ်။ကျွန်တော်လည်းပြောမလို့။ဟဲ့နေတို့ထဲမှာထမင်းဟင်းမချက်တက်တဲ့သူတွေပါသေးလားကျမတို့ကတောသူတွေပါဆရာရဲ့ကောင်းကောင်းချက်တက်ပါတယ်အေးဒါဆိုရင်တို့၅ယောက်တအိုးထဲပေါင်းစားကြတာပေါ့ဝိုင်းလို့ဝိုင်းစားပေါ့တယောက်ကဝင်ပြောသည်ကျမကဈေးသွားမယ်ဆောင်းတူမှာဘယ်ကဈေးရှိလို့လဲမိုးရဲဆိုရင်မြစ်စားရရင်ကန်ကောင်းမနေ့ကင်းပဲပြုတ်တယ်ပဲရှိတယ်ဟုတ်လားနေတို့ကိုပေါင်းစားခိုင်းတာအတောင်းရှိတယ်မောင်ကျော်မောင်တို့လင်မယားမှာအုတ်ခွက်ပကံတွေအဆုံးရှိလို့ဟုတ်တယ်ငါတို့လင်မယားလဲဒီရွာကိုအဝတ်တထဲကိုတစ်ခုနဲ့ရောက်လာကြတာရွာကထောက်ပံ့ထားတဲ့အုတ်ခွက်တွေပါညနေဆောင်လာတွင်ဆရာမလေးတွေနဲ့ကျော်မောင်တို့တောင်းကိုပြောင်းကြသည်ကျော်မောင်နဲ့တရဖီတို့ကဦးမြဦးနဲ့တော်ရင်ရွှေတို့ကိုကတော့သည်အေးပါကွာတားလို့တမိလို့ဖြစ်နေတော့ခွဲသွားရမှာစိတ်မကောင်းကျွန်တော်တို့လည်းခွဲမသွားချင်ပါဘူးဦးလေးဒါပေမဲ့ရေရှည်လဲဒီအတိုင်းနေဖို့ဆိုတာမဖြစ်နိုင်ဘူးမဟုတ်လားအေးပါကျမရေကူးဆိုင်ကြကျောင်းမကအရှိဘကကွင်းဆိုတော့လေးတိုက်တယ်ရေချိုးတာတွေတတိထားကြဟုတ်ကဲ့ပါတရဖီကတော့အိုသစ်အိမ်သစ်နဲ့နေရတော့မည်ဆိုကပြောနေသည်ကျောင်းသားကျောင်းသူလေးတွေကပစ္စည်းတွေကိုဝိုင်းပြီးတည်ပေးကြသည်နောက်နေ့ရက်အကြာတွင်ကျောင်းဖွင့်တော်မည်ကျောင်းကိုပြောင်းရွှေ့သည်ညစာကစပီးသူတို့ချက်ပြုတ်ခါစားတော့ကြရတော့သည်ရွာထဲတွင်ကျော်မောင်ကငချောက်ဝဲလာသဖြင့်ငချောက်နှင့်အလူယောကကလတ်ချက်လေးချက်ပြီးညစာကိုစားကြသည်ဒါဘယ်သူလဲရလဲဟိကောင်းလိုက်တာဆရာကလည်းတိတ်တာနဲ့မင်းနေပြမီအဲ့ဒါအမတ်တရဖီလက်ရလေဩ
Kau memang leh aku kau nunggu, mirang tua leh. Siapa liru kali, ayah leh liru kusi padi. Tuduh tu, awak sahaja yang adui ta padi. Akan mah, tonton adua adua li jadi. Cuma juga, cian kan tu ni jadi. Lima nayo adua, doyan sih bilai di. Piati dece, sauna te, kau nolong, cinau di telong si di. Jalu jika bihati, jontu ta telong ni. Okwa began to shidi. Mocho kani jui, yathwetrin nito, siyama nayoka lale jati. Siyama ru, sabi jabi la. Bikai bisya, galo le esimji jaya la. Jono ka ha, siyama ru gu miyama. Siyama ru ingu laimapu nai na. Dima ga le elu rishou ni lu. Ya ware siya, ho ima ka alo shilin bitabe, jama ru tani yo ha. Siyama kliri saka pyo ni jati. Jomong garo, main dalam ni sampai ni di. Nyak orang naik to country. Siaya, cuma rupiah nombi. Okay, okay, mana ini cawat hekan ini yar heku siapa lagi bo? Apa sih lu lepia? Siaga le, tiada cawat. Eba lagi bo apa? Siapa mak liru ka? Siaga lagi bo, cuma he ngasih de. Amat terafikat tiada macam cawula. Ngale cawat de. Cawat aja untuk dugu. Hey, ajau lagu bangun, macam tu cukup sih lima. Lagu tu lebih jauh ni, bahamu masih u. Ngah asal sah dong ngah nyamuk cuci hati ni dah bahamu macam tu. Cepat pilih lama baha. Jom moga siapa ni aku layu budi. Cuma dia cepat pilih lagi. Tuhu liau ka encik tuin terhai ni jadi. Eh, nyai nyara pakai sah sih. Oh, no lagi jala. Okay siang. Jom wangji terkulong desi ni di. Moliga de piao piao yua biza pi de pi le guin dui si ma pa miu so o tan rui ka su nian ni di. Jo mao ga le ne mi pi jang de jang long gu lai tu ji ni di. Jang le de de dui ne ta jang zang ji de sang le guin dui gu jo bi ta di dan lia shi jang zang ji de sang a le dui sa ji dai de sang ni sa ya sang a ni dui yi jang yi mu la asa gre ga shi ni do mu la ran sang le de sang ta shi do a le ran jang pi di. Jauh sangat itu memang mah, lalu ia ya bicin lau kereta, sahlo tadi sahau mian pido jauh umi ni jabi, dulu adua sah tadi saya sang lita sang ti pini di, dulu dong cemu tengah ka sang pidi. Aku baru sah jini ale, janggu sah jini lah. Terafiru lalu lalu ni abi no, biasa kau ni dah. Iba kau, kau kau ini ni arah mah hobi me. Majikom mana yang ada terus lula tabo? Uleru adoru kata rafiru apa kau mahre? Kau memeh bapio bapio tersenyum lili. Yesima eri loji nilo bepi mle. Biro aku soyan at kusir. Pamiale aku. Memang jenui mahola. Tiang ne tiang ni siari sang siari pilaing. Ti mekanai be. Jepi mah soyan na. Aku kalle pisiala. Biro di masa yang magli rini ni laga le pura ya ame, tiga suhing terafika turut terjuye, turu ayuagli rika, enje ayuagli ribe, kuma seren ambi jang si magli ribi la jara subi me, kali si kunya di ram hopu, eri do papio pio, gogo amania tapi amadia lu sesengi, amadi dia lu koga le biasa sami ni hanya ya ame no, terafiti bare aku, nee garo pi do abi, Macam tu lu lego, tengah hari kita macam tu ye li. Kau suka ni, mana bego semula satu thule me. Nau ni ya suin jang pui me. Aku lu adua senkom muzik kuku yang sanya ro me. Kau ni ne satu ne lu jang lu kubeh ayam saibi seni thajen ne. Aku terafin nale bi tabu lu le me. Terafin ku biar macam jual bu lu biar lain. Oke, ayam lu jual mahal bau. Kau meyali mian aku, ni rancin ni mawa. Tepat kama syaitan ni kuku kiki jala yadi. Hei, meja dia ulah. Mikua mimo tangku jala yadi. Niaga tesei tuadi. Agang liri odan, pa odan rika, ramuga sunyani di. Jomau gale, iya tewian, meingku minyin lai di. Now,
ာတရားအောင်ညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေဒါနောက်ဆုံးပြရမယ်ဟေးဒီနေ့ရတရားညတာလုံးလက်ချင်းနဲ့မတွေ့အားလုံးရဲ့မြေ